လွန်ခဲ့တဲ့တရနေ့ရက်လောက်ကကျွန်တော်စီကိုခွေးလေးတစ်ကောင်ကခြေစစ်လက်စစ်တွေနာနေလို့ကြွက်သားတွေတုံနေလို့ဆိုပြီးမှတိရစ္ဆာန်ချစ်သူတစ်ယောက်ကလာပြတယ်ပေါ့နော်။အဲ့ဒါနဲ့သူ့ကိုမေးကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်သူ့အနေနဲ့ဒါတမန်တလင်းပေါ်တွေကျွေပြားပေါ်တွေတော့အိတ်တက်တယ်။ဒါပေမဲ့လို့အကြာကြီးတော့သူ့အနေနဲ့အိတ်လေအိတ်ထားတော့မရှိဘူးပေါ့နော်။အခင်းနေပါရင်လည်းစနစ်တကျကြဲကြဲနက်နက်ထားပေးတယ်။သူကအဲ့ပေါ်မှာတော့အကြာကြီးနေလေနေထားရှိတယ်ဆိုပြီးမှပြောတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့နောက်တစ်ရက်မှကြတော့ဘာကိုသွားတွေ့ရလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ Animal Hat Online Consultation ပေးမှာတိရစ္ဆာန်ချစ်သူတစ်ယောက်ကဆွေးနွေးလာခဲ့တယ်ပေါ့နော်။သူ့ရဲ့ခွေးလေးရာဆိုလို့ရှိရင်လည်းခြေစစ်လက်စစ်တွေနာနေလို့ဆိုပြီးမှပြောတယ်ပေါ့နော်။အဲ့တော့ကျွန်တော်မေးကြည့်လိုက်တဲ့အခါမှာသူ့အနေနဲ့လည်းလာတမန်တလင်းပေါ်အကျွေပြားပေါ်ဒီမှာတော့ဒါခဏတစ်ဖြုတ်တော့အိတ်သက်တယ်ရေရှည်အဲ့လိုမျိုးအကြာကြီးတော့အိတ်လေအိတ်ထားတော့မရှိဘူးဆိုပြီးမှပြောတယ်ပေါ့နော်။အဲ့တော့သူတို့နှစ်ယောက်မှသွားပြီးတူနေတာကဘာကိုသွားတွေ့ရလဲဆိုလို့ရှင်သူတို့ဒီအနေနဲ့တရက်ကိုအားစေး၄၅6မျိုးလောက်ကိုပုံမှန်တိုက်နေတာကိုသွားပြီးမှတွေ့ရတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီအားစေး၄၅6မျိုးဟာဘယ်လိုမျိုးသောအားစေးတွေလဲဆိုလို့ရှင်ကျွန်တော်တို့ဒါဇူတာမင်တွေပါတယ်၊နျူထရီကယ်တွေပါတယ်။ပြီးသွားလို့ရှင်ကျွန်တော်တို့ဒါ O3 Vit တွေပါကြတယ်၊ဗီတာမင်ဆော်မွန်ဝိုင်းပါတယ်။ပြီးရင်ကျွန်တော်တို့ဒီ Pet Grow လည်းပါတယ်ပေါ့နော်။ပြီးသွားလို့ရှင်တယောက်ဆိုလို့ရှင်ဒါ Zinc အားစေးတွေပါတိုက်နေတယ်ဆိုပြီးမှသူ့အနေနဲ့ပြလာတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ကိုကပုံမှန်နေ့စဉ်ကြွေးနေကြအစားအသောက်တွေထဲမှာကျွန်တော်တို့သူတို့ဒီကိုတင့်တင့်မြတ်အောင်ကြွေးတဲ့အစားအစာမျိုးဆိုလို့ရှင်သူတို့ဒီအနေနဲ့အားစေးတစ်မျိုးကောင်းလောက်ရှိတယ်အားစေးတစ်မျိုးကောင်းလောက်တိုက်တယ်ဆိုလို့ရှင်လုံလောက်တယ်ပေါ့နော်။အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီပုံမှန်နေ့စဉ်အာဟာရတင့်တင့်မြတ်အောင်မကြွေးမိဘူးဆိုရင်တောင်မှကျွန်တော်တို့အားစေးတစ်မျိုးလောက်ကိုကောင်းကောင်းလေးရွေးချယ်ပြီးတိုက်ကြွေးပေးမယ်ဆိုလို့ရှင်သူတို့တွေအတွက်ကလုံလောက်တယ်လို့ကျွန်တော်တို့ဒါအကြံပြန်ပြောလို့ရတယ်ပေါ့နော်။အဲ့လိုမဟုတ်ဘဲနဲ့ဘလိုမျိုးလဲဆိုလို့ရှင်တရက်ကိုအားစေး၄၅6မျိုးလောက်ကိုတမျိုးနည်းနည်းစီတိုက်နေတာမျိုးဆိုကကြတော့ဘာပြဿနာတွေကိုသွားပြီးမှတွေ့ရနိုင်တယ်လဲဆိုရင်ကယ်လ်ဆီယမ်အားစေးလိုမျိုးကိုကျွန်တော်တို့ဒါတစ်စိတ်2မျိုး3မျိုးပေါ့နော်။အဲဒီလိုမျိုးကိုတရက်ထဲမှာတိုက်မိတယ်ဆိုလို့ရှင်ကျွန်တော်တို့နေ့စဉ်လဲတိုက်ဖြစ်နေတယ်ဆိုရင်ဘာတွေဖြစ်လာနိုင်လဲဆိုရင်ကယ်လ်ဆီယမ်တွေဟာမလိုအပ်ဘဲနဲ့ကျွန်တော်တို့အယိုးအဆစ်တွေမှာဒီပိုဆစ်ဖြစ်ပြီးမှအယိုးအဆစ်နာကျင်တဲ့ပြဿနာမျိုးတွေကိုတွေ့ရနိုင်တယ်လို့ကျွန်တော်တို့ဒါစီးကြောက်တဲ့ပြဿနာမျိုးတွေလည်းနောက်ပိုင်းမှာကျွန်တော်တို့ဒါအများကြီးတွားတွေ့ရနိုင်တယ်ပေါ့နော်။ဒါကကြတော့ကျွန်တော်တို့ဒါ data to dent ဘိုင်းနဲ့ပတ်သက်တဲ့ဒါအကျဉ်းချုပ်လေးပေါ့နော်။အဲ့တော့ကျွန်တော်တို့ဒီဗိုက်တာမင်ဘိုင်းနေမှာကောဘယ်လိုမျိုးပြဿနာတွေရှိနေနိုင်တယ်လဲဆိုလို့ရှိရင်သူတို့ဒီအနေနဲ့ဥပမာတရက်တည်းကိုပဲဗိုက်တာမင်မီလီဂရမ်မတူတဲ့ဥစ္စာတွေတစ်စိတ်မတူတဲ့ဥစ္စာ၄-၅မျိုးလောက်ကိုတိုက်နေတာမျိုးရှိတယ်ပေါ့နော်။အဲ့တော့အကယ်၍သာကျွန်တော်တို့ကဒီဗိုက်တာမင် A လိုအကောင်မျိုးများသွားခဲ့မယ်ဟိုက်ပါဗိုက်တာမင်နိုးစစ်ဖြစ်သွားခဲ့မယ်ဆိုလို့ရှိရင်သူတို့တွေအနေနဲ့အမွေးကျွတ်တာမျိုးပေါ့နော်။အမွေးအရန်ကျွတ်တာမျိုးတွေ့ရမယ်ပြီးရင်ကျွန်တော်တို့အရေးပြားမှာဘာတွေတွေ့ရမလဲဆိုလို့ရှိရင်ဘောက်ဖက်လိုအာမျိုးလေးတွေကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်။ပြီးသွားလို့ရှိရင်ကျွန်တော်တို့ဒါကိုကတော့အစာစားစီခြင်းလို့အားစေးတွေအများကြီးတိုက်ပင်မယ်လို့ဘယ်လိုပြဿနာတွေတွေ့ရလဲဆိုလို့ရှင်စားကျင်တော့ကျင်စိတ်ပြတ်သွားတဲ့ပြဿနာမျိုးတွေကိုလည်းကျွန်တော်တို့ဒါအများကြီးတွေ့ရနိုင်တယ်။ပြီးသွားလို့ရှင်ကျွန်တော်တို့ရေအရန်ငတ်ပြီးတော့မှရေအရန်တောက်ချင်တယ်ပြီးရင်စီးခဏခဏသွားတာမျိုးတွေလည်းသွားတွေ့ရနိုင်တယ်လို့အကယ်၍သာကျွန်တော်တို့အားစေးတွေတဖြည်းဖြည်းနဲ့တိုက်ပါများလာပြီဆိုလို့ရှင်အန်တဲ့ပြဿနာမျိုးတွေဝမ်းလျှောတဲ့ပြဿနာမျိုးတွေတချို့အကောင်တွေမှာဆိုဝမ်းချုပ်တဲ့ပြဿနာမျိုးတွေကိုစကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်လို့ကျွန်တော်တို့ပြီးရင်စီးဝါတဲ့ပြဿနာမျိုးတွေကအစကျွန်တော်တို့ဒါအများကြီးတွေ့ရနိုင်တယ်ပေါ့နော်။ဒါအပြင်ကိုဘယ်လိုမျိုးသောလက္ခဏာတွေတွေ့ရနိုင်သေးသလဲဆိုရင်ခုနကကျွန်တော်တို့ပြောတဲ့ဒီခြေစစ်လက်စစ်နားတဲ့ပြဿနာမျိုးတွေကိုလည်းအများကြီးတွေ့ရနိုင်တယ်။ပြီးရင်ကျွန်တော်တို့တက်တာမျိုးတွေကအစဒါသွားပြီးမှတွေ့ရနိုင်သလိုကျွန်တော်တို့ဒီကြွက်သားတွေတုံတုံကြီးကြီးဖြစ်နေတာမျိုးတွေအာအင်ချိနေတဲ့ပုံစံမျိုးတွေအမြဲလိုလိုလေးလံထိုင်းမိုင်းတဲ့ပုံစံမျိုးတွေကိုလည်းကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်။ပြီးရင်ကျွန်တော်တို့သူတို့ရဲ့အရည်ပြားတွေမှာဒါမလိုအပ်တဲ့ဗိုက်တာမင်တွေအကယ်၍လာစုခဲ့မယ်ဆိုလို့ရှိရင်ဒီရဲ့ sebaceous gland လို့ခေါ်တဲ့သူတို့ဒီရဲ့အမွေးအမြေရောင်တောက်အောင်ပေါ့နော်ဒါထုတ်ပေးတဲ့အဆီဂလန်းလေးတွေရှိတယ်အဲ့ဒီအဆီဂလန်းလေးတွေကနေပြီးမှကျွန်တော်တို့ဘာတွေဖြစ်နိုင်လဲဆိုရင်အဆီတွေအလွန်အကျွံထုတ်ပြီးမှအရည်ပြားမှာဒါရေချိုးပေးပြီးဒါပေါ့နော်ရေချိုးချိုးပြီးခြင်းမနဲ့မှာရေချိုးပေးရဆိုရင်ညနေမှာအနက်နေနာနာမျိုးပေါ့နော်ဒီလိုပြဿနာမျိုးတွေကအစ
ကျွန်တော်တို့အများအများကြီးသွားပြီးမှတွေ့ရနိုင်တယ်ပေါ့เนาะပြီးတော့ရင်ဒါအပြင်ကိုမှကျွန်တော်တို့ကိုတွင်းကလီစာတွေမှာဆိုလို့ရှင်ကျွန်တော်တို့တိုက်လိုက်တဲ့အားစေးတွေကလိုအပ်တဲ့လောက်ကိုပဲခန္ဓာကိုယ်ကစုပ်ယူမယ်ပြီးရင်သွေးထဲကိုပို့ဆောင်မယ်ဒါပေမဲ့လို့မလိုအပ်တဲ့အားစေးတွေမလိုအပ်တဲ့ဗိုက်တာမင်တွေမလိုအပ်တဲ့ဓာတ်သတ္တုတွေကိုကြတော့ကျွန်တော်တို့ဒါကြောက်ကတ်တို့အသေးတို့ကခြေဖြတ်တာမျိုးတွေအများကြီးလောက်ရတယ်အဲ့ဒီအခါမှာဘယ်လိုမျိုးပြဿနာတက်နိုင်လဲဆိုရင်ကျွန်တော်ကြောက်ကတ်နဲ့အသေးမှာပြဿနာတက်တတ်တာမျိုးတွေကအစသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အများသောအားဖြင့်တရိစ္ဆာန်ချစ်သူတွေမှာဆိုလို့ရှိရင်ဒါအိမ်ကကလေးလေးအစာမစားဘူးဆိုလို့ရှိရင်ကိုယ့်အိမ်မှာတိုက်နေကြအားစေးကိုမိထားပြီးတော့မှဘယ်အားစေးကောင်းမလဲဆိုတာမျိုးတွေကိုထပ်ပြီးမှမေးမြန်းတတ်ကြတယ်ပေါ့နော်အဲ့ဒီအခါမှာဘာတွေဖြစ်လာလဲဆိုရင်လူတစ်ယောက်ကဒီဘက်ဂရိုကောင်းတယ်ဆိုရင်ဘက်ဂရိုဝယ်လိုက်တယ်နောက်တစ်ယောက်ကဇူတာမင်ကောင်းတယ်ဆိုဇူတာမင်ဝယ်လိုက်တယ်နောက်တစ်ယောက်ကနျူတီကယ်ကောင်းတယ်ဆိုနျူတီကယ်ဝယ်လိုက်တာမျိုးနောက်တစ်ယောက်ကကျတော့ကျွန်တော်တို့ဒါဆော်မွန်အဝိုင်းကကောင်းတယ်ဆိုဆော်မွန်အဝိုင်းဝယ်လိုက်တာမျိုးပေါ့နော်ဒီမျိုးအားစေးတွေအများကြီးဝယ်တယ်ပြီးရင်တစ်မျိုးကိုနည်းနည်းစီနည်းနည်းစီတိုက်တဲ့အခါမှာမလိုအပ်ဘဲနဲ့ဘေးထွက်ဆူးကျိုးတွေအများကြီးဖြစ်နိုင်တယ်ဆိုတာကိုကျွန်တော်တို့ဒီအနေနဲ့သိထားဖို့လိုတယ်အဲ့တော့ကျွန်တော်တို့နေ့စဉ်ပုံမှန်ကိုကကျွေးနေတာမှာမှသူတို့တွေအတွက်ကိုကြွေးတာဟာအစာအာဟာရတင့်တက်မြတ်မှုမရှိဘူးလိုအပ်တဲ့ဓာတ်တတုဓာတ်တွေဗိုက်တာမင်ဓာတ်တွေမရဘူးလို့ယူဆတယ်ဆိုလို့ရှင်နားလေတကြွနဲ့တရိတ်ဆန်ဈေးကူဆရာဝန်နဲ့တိုင်ပင်ပြီးတော့မှအားစေးတစ်မျိုးကောင်းကိုပဲစနစ်တကျရွေးချယ်ပြီးတော့တိုက်ကြွေးပေးမယ်ဆိုလို့ရှင်တော့ကျွန်တော်တို့ဒီလိုပြဿနာမျိုးတွေကိုကျွန်တော်တို့တွေ့ရမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကဘာလဲဆိုလို့ရှင်အားစေးတွေကိုမလိုအပ်ဘဲနဲ့အများကြီးမတိုက်ဖို့အတွက်တိုက်တွန်းလိုတယ်ပြီးတော့လို့ရှင်ရင်ဘသူကဘာကောင်းတယ်ပြောပြောကိုယ်စီမှာရှိနေတဲ့ကိုယ်အမြဲတမ်းသူ့ကိုပြသနေကြရှိတယ်ဆိုလို့ရှင်တရိတ်ဆန်ဈေးကူဆရာဝန်နဲ့စနစ်တကျတိုင်ပင်ပြီးမှဘယ်အားစေးလေးကိုတိုက်ရမလဲဆိုတာကိုမေးမြန်းဆွေးနွေးပြီးမှစနစ်တကျတိုက်ကြွေးတာမျိုးတွေကိုလုပ်တဲ့နယ်လို့ကျွန်တော်အနေနဲ့အကြံပြုလေလို့ရပါတော့နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်